မင်္ဂလာပါခင်ဗျကျွန်တော်နာမည်ဦးဖာလို့ခေါ်ပါတယ်ကျွန်တော်အကူရန်ချမ်းတင်းကပါခင်ဗျကျွန်တော် blind origin တော့ကျွန်တော်ဒိုင်လေးယောက်လှည့်ပါတယ်ဒိုင်လေးယောက်လှည့်တယ်ဘာလို့ကူရန်ချမ်းကိုကျွန်တော်ရွေးခဲ့လဲဆိုတော့ကျွန်တော်က hip hop ဆိုတဲ့လူလေးယောက်လုံးလည်းဒိုင်လေးယောက်လုံးကိုလည်းကိုကြားပေါ့ကိုကိုလင်းလင်းရောမင်းနေတခင်ဆိုကိုရန်ချမ်းလေးယောက်လုံးကျွန်တော်ကြိုက်တယ်ဒါပေမဲ့ကျွန်တော် hip hop ဆိုတဲ့လူဖြစ်တဲ့အတွက်ကျွန်တော်ရဲ့တော့ရှိကြတဲ့ senior ကြီးကိုရန်ချမ်းကိုကျွန်တော်ရွေးချယ်တဲ့အနေနဲ့ကိုရန်ချမ်းတင်ကိုကျွန်တော်ရောက်လာတာပါခင်ဗျမင်္ဂလာပါကျွန်မနာမည်ကတော့ Julia T လို့ခေါ်ပါတယ်အာကိုရန်ချမ်းရဲ့ team ကပေါ့အာဘာလို့သူရွေးလဲဆိုတော့သူပဲလဲလာလို့ပါတိုင်းတရားပဲလဲပြီးရတဲ့ပေါ့နော်အာငါကိုကနေစဉ်းစားထားပေါ့တယောက်ထပ်ပုံမှလဲခဲ့မယ်ဆိုလို့ရှင်လဲကိုရန်ချမ်းကိုပဲရွေးထားရွေးဖို့အဲ့လိုစဉ်းစားထားတာပေါ့နော်ပြောလဲပြောပါတော့ခုကိုရင်ချမ်းချင်းမှလည်းရောက်သွားပြီပြီးတော့ဟိုဘက်ထရောင်းမောင်ပြိုင်ဖို့အတွက်ဟိုဖာနဲ့ပေါ့နော်အဲအတူတူတွဲဆွဲရမှာဖြစ်တဲ့တော့ဝမ်းသာတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်တော့ဘက်ထရောင်းမောင်ကနေရောက်ပြိုင်ပြီးတော့တယောက်ထွက်ရမယ်ပေါ့နော်ဒါကတခြားလူတွေအတွက်ကြောတော့ဒါတကယ်ကိုဘက်ထရတခုလိုပဲတိုက်ရမှာပေါ့ဒါပေမဲ့ကျွန်မတို့ကျတော့ဟိုဟိုဖာကျတော့သူက rapper ပေါ့နော်ကျွန်မကျတော့ melody ဆိုတော့နေရောက်ထဲမှာကသူ့ရဲ့အရေးချင်းအမှတွေ့ရမယ်ပေါ့နော်ကျမရဲ့အရေးချင်းလည်းအမှတွေ့ရမယ်ဖြစ်တဲ့အတွက်ကြောင့်မလို့တလိုင်းစီဖြစ်နေတဲ့အထဲမှာမှဘယ်သူယူမလဲဆိုတာတော့ဒါတော့ဒိုင်ရဲ့အကြိုက်ဖြစ်သွားမယ်လို့ကျမတို့ထင်တယ်ပေါ့နော်ကျွန်တော်တို့ပြင်ဆင်ထားပါတယ်ကျွန်တော်နဲ့ဒီဘက်ညီမနဲ့ကျွန်တော်တို့ခုကိုရင်ချင်းယူပြီးတဲ့တခြင်းကိုကျွန်တော်နဲ့အကောင်းဆုံးစူးစမ်းပြီးတော့အကောင်းဆုံးပြင်ဆင်ထားတယ်ဟိုဘယ်တဲ့ round ဆိုတဲ့အတွက်တယောက်မှတယောက်တော့ထွက်ရမှာပဲအဲသူထွက်ရသည်ဖြစ်စီကျွန်တော်ထွက်ရသည်ဖြစ်စီအဲဘယ်သူပဲထွက်ဒါပေမဲ့ကျွန်တော်အကောင်းဆုံးတင်ဆက်ဖို့အတွက်နှစ်ယောက်သာအကောင်းဆုံးတိုင်းမင်မင်းနဲ့တချင်းကိုကျွန်တော်တိုက်ထားတယ်ပေါ့စူးရမယ်ဆိုတော့စိတ်တစ်ခုတည်းနဲ့ကျွန်တော်တို့လာပြီးတော့ပြိုင်တာမဟုတ်ဘူးကျွန်တော်တို့ရဲ့တင်းလန့်တွေကိုကျွန်တော်တို့အတတ်နိုင်ဆုံးခြားပြဖို့အတွက်ကျွန်တော်တို့လာတာဖြစ်တဲ့အတွက်ကြောင့်မို့လို့ဘယ်သူပဲရွေးချယ်ခံရသည်ဖြစ်စေရွေးချယ်မခံရသည်ဖြစ်စေကျွန်တော်တို့ကအကောင်းဆုံးနဲ့တင်ဆက်သွားမယ်ဗက်ထရောင်းမှာဟိုဖာနဲ့ကျွန်မကျွေရသေးတော့ပေါ့နော်အတူတူဒီဆိုပဲပြောပြတဲ့ပုံစံပုံဖြစ်သွားမယ်လို့ချင်တယ်ပေါ့နော်ဒါကြောင့်မလို့ဒီတခြင်းကိုဒီတခြင်းကိုအားပေးကြပါကျွန်မတို့နေ့ရောက်ဒီတခြင်းနဲ့ဖြောပြမယ်ကျွန်မတို့နေ့ရောက်ပေါ့နော်အားပေးကြပါလို့ကျွန်တော်တို့နေ့ရောက်ကကျွန်တော်တို့နေရောက်ဖြစ်တဲ့ကိုရင်ချမ်းရဲ့ပေါင်းပြီးတော့ကျွန်တော်တို့အကောင်းဆုံးပြင်ဆင်ထားပါတယ်ခင်ဗျာပုံစံလေးနည်းနည်းပြောပြီးတော့အကောင်းဆုံးဖြောပြပြီးကျွန်တော်တို့တင်ဆက်ပါမယ်နောက်လာမယ့်ပရေ round ကျရင်လည်းကျွန်တော်တို့အားပေးကြပါအောင်လို့ပြောနေပါမယ်fighting